မင်္ဂလာပါရှင်ဇူလိုင်လ30ရက်ကြာသပတေးညအတွက် BBC မြန်မာ TV အစီအစဉ်ကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်မကရီရီအောင်ပါကမ္ဘာတစ်ဝှမ်းမှာကိုရိုနာဗိုင်းရပ်စ်ဒုတိယလှိုင်းအန္တရာယ်ဖြစ်လာနိုင်ဖွယ်ရှိတယ်လို့အထောက်အထားတွေအရတွေ့နေရတဲ့နေရာတွေရှိနေပါတယ်ဘယ်နေရာတွေပါလဲကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးထုတ်လုပ်ဖို့အပြိုင်ကြိုးပမ်းနေတဲ့ကမ္ဘာနိုင်ငံတွေထဲမှာပါနေတဲ့ရုရှားကသိပ္ပံပညာရှင်တွေကဩဂုတ်လမှာကာကွယ်ဆေးအတည်ပြုခံရဖို့အသင့်ဖြစ်နေပြီလို့ပြောတဲ့အကြောင်းနဲ့လက်ထိတ်လေးကိုအနဲ့ဖောက်ပြီးသွေးစစ်ကြည့်လိုက်ရုံနဲ့ရလာမဲ့အဖြေကကီမိုသွင်းနေရတဲ့ကင်ဆာဝေဒနာရှင်တွေဆေးရုံသွားစရာမလိုအောင်ကုသရေးပိုင်းမှာဘလောက်အထောက်အကူပြုနိုင်မလဲဆိုတာဒီညရှုစားကြရပါမယ်ရှင်ကမ္ဘာပေါ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုအဆိုးဆုံးခံနေရတဲ့အမေရိကန်ပြည်ထောင်စုကပြည်နယ်တော်တော်များများမှာထိမ့်ချုပ်နိုင်ရေးကြိုးပမ်းနေရချိန်မှာပဲနိုင်ငံတော်ဝန်သေဆုံးသူက3,000+ကျော်သွားပါပြီ။ဖလော်ရီဒါပြည်နယ်မှာနှစ်ရက်ဆက်တိုက်သေဆုံးသူ3,000+တင်အများဆုံးဖြစ်ခဲ့ပါတယ်။ဗိုင်းရပ်စ်ကူးစက်နေတာစမ်းသပ်တွေ့ရှိရတဲ့တက်ဆက်စ်ပြည်နယ်က Republican အထက်လွှတ်တော်အမတ် Louis Gohmert နဲ့အနီးကထိတွေ့မှုရှိခဲ့တဲ့အမေရိကန်ရှေ့နေချုပ် William Barley virus ပိုးရှိမရှိစမ်းသပ်ခံရဖို့ရှိနေပါတယ်။တချိန်တည်းမှာပဲဩစတြေးလျနိုင်ငံမှာတော့ကိုရိုနာဗိုင်းရပ်စ်ကပ်ရောဂါစတင်ဖြစ်ခဲ့ချိန်နောက်ပိုင်းမှာစံချိန်တင်လူအသေးအပြောက်အများဆုံးနေ့ဖြစ်ခဲ့ပါတယ်။ Victoria ပြည်နယ်မှာပြီးခဲ့တဲ့24နာရီအတွင်း virus အသစ်ထပ်မံကူးစက်သူ900ကျော်ရှိခဲ့ပြီး73ယောက်သေဆုံးခဲ့ပါတယ်။ဒါကြောင့်နိုင်ငံတော်ဝန်မှာ COVID-19 ကြောင့်သေဆုံးသူ189ယောက်ရှိသွားပါတယ်။ဥရောပတခွင်မှာတော့အခုလက်တလောကိုရိုနာဗိုင်းရပ်စ်ကူးစက်မှုရုတ်တရက်များပြားလာတာဟာလူငယ်တွေကြောင့်ဖြစ်နိုင်တယ်လို့ WHO ကမ္ဘာကျန်းမာရေးအဖွဲ့ကြီးကပြောပါတယ်။ဥရောပနိုင်ငံတော်တော်များများမှာဗိုင်းရပ်စ်ကူးစက်မှုအသစ်တွေကအချို့အစားအားဖြင့်လူငယ်တွေကြားမှာပိုများတာတွေ့ရတယ်လို့ဆိုပါတယ်။ကူးစက်မှုလှိုင်းသစ်ဖြစ်လာနေပုံရတဲ့နောက်ဆုံးအထောက်အထားတွေကိုလေ့လာတင်ပြထားတဲ့ BBC သိပ္ပံဆိုင်ရာသတင်းတောက် David Shukman ရဲ့သတင်းလွှာကိုကိုကျော်စီကပြောပြပေးပါမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကိုကမ္ဘာနိုင်ငံတော်တော်များများမှာထိရောက်စွာထိချုပ်နိုင်ခဲ့ပေမဲ့ပိုးကူးစက်မှုတွေကပြန့်နှံ့နေဆဲဖြစ်ပါတယ်။အခုဆိုကူးစက်မှုတွေတခါပြန်တက်လာနေပါတယ်။အရင်ဆုံး UK ထဲမှာဘလို့အခြေအနေတွေရှိခဲ့လဲကြည့်အောင်ပါ။ဗိုင်းရပ်စ်ကူးစက်မှုတွေထောင်တက်လာတဲ့အထက်ကမှနောက်ဆုံးကတော့အိုဟန်မြို့ဖြစ်ပါတယ်။ကန့်သတ်မှုအသစ်တွေပြဌာန်းထားပြီးဖြစ်ပါတယ်။ဒီလိုဒေသအလိုက်ကူးစက်မှုတွေတက်လာနိုင်တာကိုမှန်းထားခဲ့ပြီးလဲဖြစ်ပါတယ်။တကယ်ကြီးကူးစက်မှုတွေတက်လာတာစိုးရင်စရာကောင်းပါလေ။သတင်းပတ်အတော်များများငြိမ်းသွားပြီးမှပြန်တက်လာတော့လုံးဝပေါ့လို့မရပါဘူး။ဒါကြောင့်လဲစီကံအသစ်တွေပါထပ်တိုးချမှတ်ထားပါလေ။ In the UK we're nowhere near the peak. UK မှာကတော့အရင်ကူးစက်မှုတွေဖြစ်နေတုန်းကတော့မဆိုးပါဘူး။အဲ့ဒီတုန်းကတည်းကဆိုင်အခုဆိုယောဂါရှိမရှိစစ်ဆေးမှုတွေလည်းပိုလုံနိုင်ကြပြီဖြစ်ပါလေ။ဒါပေမဲ့မကြာခင်ကတည်းကထိန်းထားနိုင်တဲ့ကူးစက်မှုနှုန်းတွေဟာပြီးခဲ့တဲ့ရက်ပိုင်းတွေတွင်အနည်းငယ်တက်လာတာကိုတွေ့ရပါလေ။ဥရောပတလွားမှာရောအခြေအနေတွေဘယ်လိုရှိပါသလဲဒီပုံမှာမြင်ရတဲ့အနီရောင်နဲ့ပြထားတဲ့နေရာတွေဟာမကြသေးခင်ကကူးစက်မှုအမြင့်ဆုံးဖြစ်ခဲ့တဲ့နေရာတွေပါစပိန်ကဒေသတချို့နဲ့ဘူဂီရီးယားတို့မှာဖြစ်ပါတယ်တနိုင်ငံလုံးမဟုတ်ပဲဒေသငယ်တွေအလိုက်ဖြစ်ပါတယ်ဂျာမနီမှာတော့ဒီယာကင်းကအခြေအနေကစိုးရင်စရာပါဒီမှာလုံနေကြတဲ့လူ150လောက်မှာပိုးတွေးခဲ့ရပါတယ်ဒါပေမဲ့အာနာဘာနေကခက်မြန်မြန်ပဲဒီလူတွေကိုတီးကြခွဲထုတ်နိုင်ခဲ့ပါတယ်ရူမေးနီးယားမှာလည်းကူးစက်မှုတွေတိုးလာပါတယ်တော်တော်များများကဆေးရုံတွေက COVID-19 လူနာတွေကိုပေးဆင်ခဲ့လို့ဖြစ်ရတာလို့အပြစ်ဆိုကြပါတယ်။ So as we've seen in the UK ကူးစက်မှုလိုက်ကန်တွယ်ပုံကလည်းအရေးကြီးလာပါပြီ။ UK မှာတော့ပြီးခဲ့တဲ့ရက်ပိုင်းတွေမှာကူးစက်မှုတွေနည်းနည်းတက်လာပါတယ်။ဂျာမနီမှာလည်းနည်းနည်းတက်လာပြီးလူငယ်တွေကယောဂါကိုတိတ်မကြောက်ကြလို့ဖြစ်တာလို့ဆိုနေကြပါတယ်။ Romania မှာကူးစက်မှုတွေတက်လာတာတိတာနေပေမဲ့အဆိုးဆုံးကြုံခဲ့ရတဲ့ Italy မှာတော့တက်လာတာကိုမတွေ့ရသေးပါဘူး။ဖြစ်ခဲ့တဲ့နောက်မှာဒီနှစ်အစပိုင်းကကြုံခဲ့ရတာထက်စာရင်အများကြီးနည်းနေပါလေ We aren't seeing a new wave အခုကလိုင်းသစ်ကိုတွေ့ရသေးတာမဟုတ်ပါဘူးနိုင်ငံတော်တော်များများမှာတွေ့နေရတာကဒေတာလိုက်ပိုးကူးစက်မှုတက်လာတာပါမထိန်းနိုင်ရင်တော့ပြန့်နှံ့သွားနိုင်ပါတယ်ဒါပေမဲ့ယောဂကူးစက်မှုကိုထိန်းဖို့နည်းတွေရှိနေပြီးဥရောပနိုင်ငံတွေကလည်းအရင်ကဒါမျိုးအခြေအနေတွေကိုကင်တွယ်နိုင်ခဲ့ကြပြီးဖြစ်ပါတယ်နောက်ထပ်လော်ဒောင်းချတာမျိုးတွေမလိုပဲထိန်းနိုင်သွားမယ်လို့ညွှန်လင့်ထားပါတယ်ကဘာတဝမ်းမှာရောအခြေအနေဘယ်လိုရှိပါလဲ
စိုးရိမ်စရာပိုကောင်းပါတယ်။အမေရိကန်ပြည်အောင်စုမှဆိုဥရောပနဲ့မတူပဲပြီးခဲ့တဲ့လအတွင်းကယောဂါကူးစက်မှုတွေထောင်တက်သွားခဲ့ပါတယ်။အိန္ဒိယမှာလည်းကူးစက်မှုတွေအကြီးအကျယ်တက်လာပါတယ်။နောက်ပြီးတကယ်ဖြစ်နေတာကဒီတက်တောင်ပိုများလိမ့်မယ်လို့ယူဆနေကြပါတယ်။ဗိုင်းရပ်စ်ကင်တွယ်ပုံကောင်းတယ်လို့ချီးမွမ်းကြတဲ့ဟောင်ကောင်မှာတော့ကူးစက်မှုတွေတိုးလာလို့စေယုံတွေမနိုင်မနှင်းဖြစ်လာနိုင်တယ်လို့သတိပေးထားကြပါတယ်။အဲဒါကြောင့်ကန့်သတ်မှုအသစ်တွေချထားပါပြီ။ COVID-19 ကြောင့်တည်ဆုံးစုမရှိသေးဘူးဆိုတဲ့ဗီယက်နမ်ကဒါနန်းမြို့မှာလည်းလော့ဒ်ဒေါင်းပြန်ချလိုက်ပါပြီ။အမေရိကန်မှာတော့တည်ဆုံးသူဥယျာဟာတသိန်းခွဲကျော်သွားခဲ့ပြီဖြစ်ပါတယ်။ဒါဟာပထမလိုင်းရဲ့အဆက်လားလိုင်းအသစ်ပဲလာတာလား။ဗိုင်းရပ်စ်ကတော့ကမ္ဘာကြီးကိုချိမ့်ချောက်နေစေဖြစ်ပါတယ်။ကျွန်တော်ကကြော်စရာပါ COVID-19 virus ကိုထိထိရောက်ရောက်ကာကွယ်နိုင်မဲ့ကာကွယ်ဆေးဘယ်သူကပထမဆုံးထုတ်လုပ်နိုင်မလဲဆိုတာအာကာသစူးစမ်းရှင်ပြိုင်မှုလို့စပြီးခန်းစားလာကြရပါပြီ။ American UK တရုတ်နိုင်ငံအပါအဝင်တခြားနိုင်ငံတွေထက်အများကြီးရှေ့ကပြေးနေပုံရတဲ့ရုရှားနိုင်ငံကတော့ဩဂုတ်လမှာကာကွယ်ဆေးထုတ်နိုင်မဲ့လမ်းကြောင်းပေါ်ရောက်နေပြီလို့ရုရှားအစိုးရကပြောနေပါတယ်။လူတွေအန္တရာယ်ကင်းကင်းသုံးနိုင်မဲ့စမ်းသပ်မှုတွေကတော့အကန့်အသတ်နဲ့သာရှိနေတဲ့အကြောင်းကိုတရားကြောပြောပြပေးပါမယ်ရုရှားမှာဆေးသိပ်ပံသုတေသီတွေဟာကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးအများဆုံးဖော်ဆက်နိုင်ဖို့ကြိုးစားနေကြပါတယ်အချိန်နှလားလောက်အတွင်းမှာရင်စစ်တပ်ကစေနာဝန်ထမ်းတွေခေါ်ယူပြီးလူ18ဦးမှာကာကွယ်ဆေးကိုစမ်းသပ်ခဲ့ကြပါတယ်အဲ့ဒီဆေးဟာစိတ်ချရတဲ့အလုပ်ဖြစ်တယ်လို့သူတို့ကပြောပါတယ်အဲ့ဒါကြောင့်လာမယ့်ဩဂုတ်လထဲမှာအတည်ပြုချက်ရဖို့ကြိုးစားနေကြပါတယ်ရုရှားဒုတိယဝန်ကြီးချုပ်ကလည်းသူ့ရဲ့ကာကွယ်ဆေးအစီအစဉ်တွေဟာအားရစရာကောင်းတယ်ဆိုပြီးသမရဗလာဒီမီရပူတင်ကိုတင်ပြခဲ့ပါတယ်။ကာကွယ်ရေးဝန်ကြီးဌာနနဲ့ပူးတွဲဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်။2020ဩဂုတ်လမှာဒီကာကွယ်ဆေးကိုနိုင်ငံတွင်းမှတ်ပုံတင်ပါမယ်။နောက်ပြီးရင်လူ1600မှာစမ်းသပ်ဖို့ရှိပါတယ်။ဆေးထုတ်လုပ်မှုတွေကိုတော့လာမယ့်2020စက်တင်ဘာလထဲမှာစတင်နိုင်မယ်လို့မျှော်လင့်ပါတယ်။ဆာဗေရီယာမှာပေါ်ဆက်နေတဲ့ဒုတိယကာကွယ်ဆေးတစ်မျိုးကိုတော့စက်တင်ဘာထဲမှာမှတ်ပုံတင်ပြီးအောက်တိုဘာထဲမှာထုတ်ဖို့မှန်းထားပါတယ်။ဒီကာကွယ်ဆေးဖော်ဆက်ရေးမှတ်ပုံတင်ပြီးထုတ်လုပ်ရေးတို့တွေဟာအင်တန်းမှအရေးကြီးတဲ့ကိစ္စဖြစ်ပါတယ်။ရုရှားပြင်ပနိုင်ငံတွေမှာကစမ်းသပ်မှုတွေပိုလုပ်နေကြတာကြောင့်ဆေးပေါ်ထွက်လာဖို့ရုရှားတဲ့ပိုကြာနေပါတယ်။ Oxford တက္ကသိုလ်မှဆိုသူတို့ဖော်ဆက်နေတဲ့ကာကွယ်ဆေးကိုတိတိကျကျစမ်းသပ်နေကြပါတယ်။သူတို့နောက်တစ်ဆင့်စမ်းသပ်တဲ့အခါကမ္ဘာတဝန်းကတောင်းတဲ့ချီရှိတဲ့လူတွေနဲ့စမ်းသပ်မှာပါ။ရုရှားကဆေးဖွဆိုင်ရေးမှာသူတို့ရှေ့ကပြေးနေပြီလို့ပြောနေပေမဲ့သူများစီကကာကွယ်ဆေးအချက်လက်တွေကိုခိုးယူခဲ့ကြတယ်လို့စွပ်စွဲခံထားရပါတယ်။ဗြိတိသျှအမေရိကန်နဲ့ကနေဒါလုံခြုံရေးဌာနတွေကဒီလအတွင်းမှာကာကွယ်ဆေးဖော်ဆက်နေတဲ့အဖွဲ့တွေကိုဟက်ကာအဖွဲ့တစ်ခုကပြစ်မှတ်ထားခဲ့ကြောင်းပြောပါတယ်။ UK ကတော့ဒီကိစ္စမှာရုရှားပါနေတယ်ဆိုတာသိကြတယ်လို့ပြောပါတယ်။ဒီကမ္ဘာလုံးကကာကွယ်ဆေးဖော်ဆက်ဖို့လုပ်နေကြပါတယ်။UK ကလည်းသူ့နိုင်ငံသားတွေအတွက်တမကကမ္ဘာလူသားအလုံးအတွက်လုပ်နေတဲ့ချိန်မှာဒီလိုပြုမှုတာဟာတော်တော်ကိုမကောင်းတဲ့လုပ်ရဖြစ်ပါတယ်။ရုရှားကတော့သူတို့မဟုတ်ဘူးလို့ညင်းပါတယ်။ကမ္ဘာတစ်ဝှမ်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေတိုးလာနေတာကြောင့်ကာကွယ်ဆေးဖော်ဆက်ရေးဟာလည်းပိုပြီးရေးကြီးလာနေပါပြီ။ပထမဆုံးကာကွယ်ဆေးဖော်ဆက်သူဖြစ်ဖို့ရေးကလည်းပိုပြီးရေးကြီးလာနေပါပြီ။ကျွန်တော်ကတရားအကြော်ပါ။အခုတော့တခြားထိတ်တန့်ရသတင်းတွေကိုဆက်ပြီးရှုစားကြရအောင်ပါ။အိန္ဒိယမှာ24နာရီအတွင်းလူ 5,200 ကျော်မှာကိုရိုနာဗိုင်းရပ်စ်ရှိတဲ့အကြောင်းစမ်းသပ်တွေ့ရှိရတဲ့အတွက်အများဆုံးစံချိန်သစ်ချိုးသွားပြန်ပါပြီ။မဟာရာရှ်ထရာ၊တမင်နာဒူနဲ့အန်ဒရာပရာဒက်ရှ်ပြည်နယ်တို့မှာကူးစက်မှုဆက်လက်များလာတာပါ။ဗိုင်းရပ်စ်ကူးစက်တဲ့လူပေါင်း1,000,000ကျော်ကပြန်လည်နေကောင်းလာကြပြီးသေဆုံးသူကလည်းဖျက်မြ၊ကပ၊ဖျက်မြအရေးအတွက်ထက်နည်းတယ်လို့အစိုးရကပြောပါတယ်။သမ္မတဒေါ်နယ်ထရမ့်ကနိုဝင်ဘာလမှာကျင်းပမယ့်အမေရိကန်သမ္မတရွေးကောက်ပွဲမှာစာလိုက်ကတဆင့်မဲပေးရတာတွေများရင်မဲမတမာမှုတွေနဲ့မတိကျတဲ့မဲရလတ်တွေထွက်ပေါ်လာနိုင်တဲ့အတွက်ရွေးကောက်ပွဲရှေ့ဆိုင်ဖို့တောင်းဆိုလိုက်ပါတယ်။သူပြောဆိုမှုကိုပံ့ပိုးပေးနိုင်မယ့်အထောက်အထားကတော့တိတ်အများကြီးမရှိပါဘူး။ဒါပေမဲ့လူတွေအားလုံးကြာကြာနာနာတည်တည်ချာချာဘေးကင်းကင်းနဲ့မဲပေးနိုင်တဲ့အထိရွေးကောက်ပွဲရှေ့ဆိုင်ထားတဲ့လို့သမ္မတထရမ့်ကအကြံပြုပါတယ်။American အာကာသစူးစမ်းရေးအေဂျင်စီ NASA ရဲ့အင်္ဂါဂြိုလ်ကိုသွားမဲ့နောက်ဆုံးအာကာသလေ့လာရေးအစီအစဉ်ကိုဒီကနေ့ Florida က Cape Canaveral ကနေလွှတ်တင်လိုက်ပါတယ်။ Perseverance လို့ခေါ်တဲ့6ဘိန်းတက်အာကာသစက်ရုပ်ရင်ငယ်ကိုတည်ဆောင်ထားတဲ့ဒုံးပျံလွှတ်တင်ခဲ့တာပါ။အဲ့ဒီရင်ကအင်္ဂါဂြိုလ်ပေါ်မှာလူတွေအနာဂတ်စူးစမ်းမှုအတွက်စမ်းသပ်ဖို့နဲ့အရင်ကတက်ရှိသတ္တဝါရှိခဲ့သလားဆိုတာရှာဖွေဖို့ရဟတ်ယာဉ်အသေးစားကိုအဲ့ဒီမှာချထားပေးရမှာဖြစ်ပါတယ်။
ကမ္ဘာမှာ mobile phone အကြောင်းအရာဆုံး company နေရာမှာ Samsung ကိုတရုတ် company Huawei ကကျော်တက်သွားပါတယ်။2020ခုနှစ်ဒုတိယသုံးလပတ်မှာပြိုင်ဘက်တောင်ကိုရီးယားထက် Huawei က mobile phone 5,000 နီးပါးပုံမတင်ဖို့ရောင်းချခဲ့ရတယ်လို့မှတ်တမ်းတွေကပြနေပါတယ်။ coronavirus ကြောင့်နဲ့ Huawei ကတရုတ်အစိုးရနဲ့နှီးစပ်လွန်းနေဆိုပြီး American ကစိုးရိမ်လို့ပိတ်ဆို့ထားတဲ့အတွက်ကမ္ဘာတဝန်းဖုန်းတွေရောင်းအားကျနေတဲ့ကြားကအခုလိုအခြေအနေရောက်လာတာဖြစ်ပါတယ်။ Chemotherapy နည်းနဲ့ကုသမှုခံယူနေကြရတဲ့ကင်ဆာရောဂါတွေဟာမလို့အပ်ဖဲနဲ့ပဋိဇီဝဆေးပြင်းတွေနဲ့ကုသမှုခံယူဖို့နှစ်စဉ်နှစ်တိုင်းထောင်နဲ့ချီပြီးဆေးရုံတွေကိုသွားကြရပါတယ်။သူတို့ခန္ဓာကိုယ်တွေကကိုယ်ခံအားစနစ်များပြဿနာဖြစ်လာလိမ့်မလားဆိုပြီးကြိုတင်ကာကွယ်တဲ့အနေနဲ့ဆေးရုံတွေမှာသွားပြီးစမ်းသပ်ခံကြတာပါ။အခုတော့ Cambridge တက္ကသိုလ်ကကင်ဆာရောဂါအထူးကူဆရာဝန်တစ်ယောက်ကကင်ဆာဝေဒနာရှင်တွေမလို့အပ်ဖဲနဲ့ဆေးရုံတွေစီမသွားကြရဘဲအသက်ဆုံးရှုံးမှုလည်းမရှိအောင်အိုးမကွာအိမ်မကွာလက်ဖျားလေးကိုအပ်နဲ့ဖောက်ပြီးသွေးစစ်တဲ့နီးနဲ့အပြည့်ရှာနိုင်ဖို့ကြိုးပမ်းနေပါတယ်။ကုစီဟာပြောပြပေးပါမယ်။ရိုးရှင်းလွယ်ကူတဲ့သွေးစစ်နီးလေးဟာအသက်များစွာကိုကယ်တင်နိုင်တော့မှာပါ။ Chemotherapy နီးနဲ့ဆေးသွင်းကုသနေရတဲ့လူနာတွေဖျားနာခဲ့ရင်ဒါအန်ဒရီရှိမရှိကိုဒီနေ့ကအဖြေထုတ်ပေးမှာပါအခုလောလောဆယ်မှာဆိုရင်သူတို့ဟာဖြားနာရင်ဆေးရုံသွားပြီးအဖြေရှာရတာပါအခုကိရိယာသစ်ကလေးနဲ့ဆိုရင်အိမ်မှာတင်ပဲအဖြေသိနိုင်ပါပြီ I realized there was something that I saw ကဆာလူနာရီဟာဆေးရုံကိုနေတိုင်းလူလိုလာပြီးဆစ်ဆစ်နေကြတာမြင်ရပါတယ်သူတို့ထဲကတော်တော်များများဟာတကယ်တော့ဘာကုသမှုမှမလိုအပ်ပါဘူးနီလန်တစ်ခုခုတော့ရှိရမယ်လို့ကျွန်တော်တွေးမိလာတာပါအရောင်ရင်းလေးတွေက neutrophil လို့ခေါ်တဲ့ cell တွေပါသူတို့ဟာဖြားနာတာပိုးဝင်တာကိုခုခံတိုက်ဖြတ်တဲ့ cell တွေပါ chemotherapy နည်းနဲ့ကုသတဲ့အခါအဲ့ဒီ cell တွေရဲ့အရေအတွက်ဟာ under ရှိလောက်အောင်ညှော်နေသွားပါတယ် cancer လူနာတယောက်ဖြားနာတဲ့အခါအဲ့ဒီ cell တွေညှော်နေနေတဲ့အတွက်ပဋိဇီဝဆေးတွေကြိုတောက်ပြီးကာကွယ်ဖို့လိုမလိုသိဖို့ရာဆေးဆေးရပါတယ်အဲ့ဒီအဖြေကိုသိဖို့အတွက်နှစ်စဉ်ဆေးကိုသွားရတဲ့လူနာပေါင်း 9,000 လောက်ဟာအိမ်မာတင်ရိုးရှင်းလွယ်ကူတဲ့နည်းနဲ့ဆက်သနိုင်ပါပြီ ultimately it could save hundreds of lives in the ဒီတိုင်းနိုင်ငံထဲမှာဒီနည်းနဲ့လူပေါင်းရာနဲ့ချီအသက်ကယ်နိုင်မှာပါ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဟာပိုးပြီးအရေးကြီးလိုအပ်နေတဲ့လူနာတွေကိုအာရုံစိုက်ကုသနိုင်တော့မှာမို့ပါ။ပရိစီဝါဇေပေးဖို့လိုတဲ့လူနာတွေကိုလည်းမြန်မြန်ဆန်ဆန်ပေးနိုင်မှာတော့မယ်။ဒါကိုတီထွင်တဲ့သိပ္ပံပညာဟာသိပ်လွယ်လာတာတော့မဟုတ်ပါဘူး။ဒီလောက်ကြီးပြီးကုန်ကျစရိတ်များတဲ့စက်ကရိယာတွေရဲ့နေရာမှာချိုးရင်းကမ်းအရွယ်လောက်ပစ္စည်းလေးနဲ့အစားထိုးရတာပါ။ဒါပြင်အသုံးပြုမဲ့လူနာအတွက်လွယ်လွယ်နဲ့နားလည်နိုင်မဲ့ပစ္စည်းဖြစ်ဖို့ကလည်းလိုပါသေးတယ်။ It would stop all of that worry. ရင်းငါဆိုကျမကိုအပူချိန်တိုင်းတာမှန်မှမှန်ရဲ့လား။တခြားလူကိုစိတ်အနှောက်အယှက်ပေးရရောက်နေသလား။ဆေးရုံသွားဖို့လိုရလားဆိုတာတော်တော်တွေးပူပါပါတယ်။အခုတော့စိတ်သက်သာရာရသွားပါပြီ။ရိုးရှင်းလွယ်ကူတဲ့သွေးစစ်နည်းလေးနဲ့အဖြေသိပြီဆိုတော့သိကောင်းပါတယ်။ England အရှေ့ပိုင်းက Cambridge ကEdinburgh ဆေးရုံမှာဒီပစ္စည်းလေးကိုနောက်နှစ်မှာစတင်စမ်းသပ်အသုံးပြုတော့မှာဖြစ်ပါတယ်ကျွန်တော်မောင်စီရပါ BBC မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် BBC ပရိသတ်တွေနဲ့တကွာမြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှဖျားရှင်လန်းချမ်းမြေကြပါစေနောက်နေ့တွေမှာလည်း TV အစီအစဉ်တွေကိုကြည့်ရှုအားပေးကြပါအောင်ရှင်